Okay အားလုံးပဲမင်္ဂလာပါ Kick Off Talk MM ကနေပြီးတော့အားလုံးပြန်လည်ကြိုဆိုလိုက်ပါရစေကျွန်တော်နာမည်ဆိုထတ်ဆန်ပါဒီနေ့မှာတော့ Premier League ပွဲစဉ်9ရဲ့နောက်ထပ်ပွဲစဉ်တစ်ပွဲဖြစ်တဲ့ Brentford အသင်းနဲ့ Liverpool အသင်းတို့ရဲ့ပွဲစဉ်အကြောင်းပွဲချုပ်သုံးချက်ပြပြပေးသွားမှာဖြစ်ပါတယ်ဒီပွဲစဉ်ကိုတော့မြန်မာစံတော်ချိန်တနင်္ဂနွေနေ့မနက်အစောကြီးတနာရီခွဲချိန်မှာ Brentford အသင်းရဲ့အိမ်ပွဲမှာရှင်မြန်ကစားတော့မှာဖြစ်ပါတယ်ဆိုတော့ Brentford အသင်းကဒီရာသီမှာ Premier League ပွဲစဉ်ရှစ်ပွဲကစားတယ်၃ပွဲနိုင်တယ်တစ်ပွဲသိပ်ရေး၄ပွဲရှုံးရလက်နဲ့အဆင့်14နေရာမှာရပ်တည်နေတယ်ဆိုတော့ Brentford အသင်းကအရှိနှစ်တွေကလို့မျိုးကျွန်တော်တို့အရင်တောင်းတင်းချစ်လက်ပြီးတော့အဆင်ပြေနေတဲ့အသင်းတဲ့တော့ဒီရာဒီမှာမဟုတ်နေဘူးသူတို့အနေနဲ့အဓိကကစားသမားတွေကိုလည်းသူအနေနဲ့ဆုံးရှုံးထားရတဲ့အပေါ်မှာအသင်းကအခြေခံမှုတော်တော်လေးစူးစမ်းနေရတော့မြင်ရတယ်ပေါ့နော် Christian Nugget တို့လိုကစားသမားတွေ Brian Mbeumo လိုကစားသမားတွေကိုသူတို့အနေနဲ့လက်လွတ်ထားရတဲ့အပေါ်မှာအများကြီးအထိနာခဲ့တယ်လို့ပဲပြောရမှာပေါ့ဆိုတော့ Liverpool အသင်းအနေနဲ့ကလည်းကျွန်တော်တို့နောက်ဆုံးကစားထားခဲ့တဲ့ Premier League 3ပွဲဆက်တိုက်ရှုံးနေထားတယ်။ဆိုတော့အဲ့ဒါနဲ့အတူတူ Premier League အမှတ်ပေးစရာရဲ့အဆင့်1နေရာနေဖယ်ပေးလိုက်ပြီးတော့အခုချိန်မှာအဆင့်3နေရာမှာ Arsenal အသင်းနဲ့4မှတ်กว่าနေရာမှာရပ်တည်နေတယ်ပေါ့နော်။ဆိုတော့ Liverpool အသင်းအနေနဲ့ဒီနေ့ပွဲမှာကျင်းသေးပေါက်အနိုင်ရလက်တစ်ခုကိုပြန်ယူဖို့လိုအပ်တယ်။ဘာကြောင့်လဲဆိုတော့မှတ်ပေးစရာအဆင့်1က Arsenal အသင်းဟာဒီဘက်မှာ Crystal Palace နဲ့ကန်ရမယ်ဆိုတော့ပွဲကျက်တယ်ပေါ့နော်။ဆိုတော့အကယ်၍များ Arsenal ကအမှတ်ရောခဲ့လို့ရှိရင်သူတို့နှစ်သင်းကြားအမှတ်ကွာမှုကျင်းမြောင်းအောင်လုပ်ဖို့အတွက်ကို Liverpool အနေနဲ့ဒီအခွင့်အရေးကိုအရယူဖို့လိုတယ်ဒီပွဲစဉ်က Liverpool မဖြစ်မနေအနိုင်ရဖို့လိုအပ်တဲ့ပွဲစဉ်တစ်ပွဲလို့မြင်မိတယ်ပေါ့နော်နောက်ဆုံးကစားခဲ့တဲ့ Champions League ပွဲစဉ်မှာလည်း Liverpool အနေနဲ့ Frankfurt အသင်းကို 5-1 ဆိုတဲ့ result နဲ့သူပြတ်ပြတ်သားသားအနိုင်ယူနိုင်ခဲ့တဲ့အတွက်ကစားသမားတွေအနေနဲ့လည်းယုံကြည်မှုပြန်ရှိနေမယ်လို့ထင်တယ်ပေါ့နော်ဒါပေမဲ့ Liverpool အသင်းမှာအကြောင်းတိုက်ဆိုင်သွားတယ်ပဲဆာလာရဲ့ပြဿနာလည်းပေါ်လာတယ်ပေါ့နော်ဆာလာအနေနဲ့ကလည်းသူ့အနေနဲ့ပေးဆက်နိုင်နေများအကုန်လုံးပေးဆက်ခဲ့ပြီးဖြစ်တဲ့အတွက်ကြောင့်မို့လို့ခုပရိသတ်တွေကဝေဖန်တာကတော့ကျွန်တော်အနေနဲ့မဖြစ်သင့်ဘူးလို့ထင်တယ်ပေါ့နော်ဟာပါဒါတစ်ပိုင်းမှာနောက်ပြီး Liverpool အသင်းရဲ့ left wing ပိုင်းမှာဆိုလို့ရှိရင် Cody Gakpo ကအရင်သဘောကျစရာကောင်းတဲ့အနေအထားမှာမရှိနေဘူးပေါ့နော်။ Sadio Mane ရဲ့ခက်လွန်မှာ Diogo Jota တို့ Luis Diaz တို့လိုကစားသမားတွေကအကောင်းဆုံးကစားပေးနိုင်ခဲ့တယ်ဆိုပေမဲ့ Cody Gakpo လက်ရောက်လာတဲ့အချိန်မှာကျတော့အဲ့အရှိက Sadio Mane တို့ Diogo Jota တို့Luis Diaz တို့လိုမျိုးအရန် intensity မြင့်မြင့်နဲ့မကစားနိုင်တော့တွေ့ရတယ်ပေါ့နော်။နောက် Liverpool အသင်းရဲ့လိုအပ်ချက်တစ်ခုက defensive midfield ပေါ့နော်။ Fabinho ထွက်ခွာသွားပြီးတဲ့နောက်မှာ Liverpool အသင်းမှာ defensive midfielder ကောင်းကမရှိတော့ဘူးအဲ့ဒါကလည်း Liverpool အသင်းအတွက်ကိုအများကြီးအထိနာစေခဲ့တယ်ပေါ့ Brian Gravenberch နဲ့ McAllister ကအရန်ကောင်းတဲ့ကွင်းလယ်ကစားသမားတွေပါဒါပေမဲ့သူတို့က defensive midfield ဆိုတဲ့နေရာကိုပြည့်ပြည့်ဝဝပုံဖော်နိုင်ဖို့အတွက်ကိုလုံလောက်တဲ့ကစားသမားတွေမဟုတ်ဘူးပေါ့နော်နောက်တစ်ခုကဒီ January ပြောင်းရွှေ့မှာ Liverpool အနေနဲ့နောက်တန်းကိုအဓိကဦးစားပေးပြီးတော့ဖြည့်တင်းသင့်ပြီလို့ကျွန်တော်ထင်တယ်။ Van Dijk ရဲ့ခက်လွန်နဲ့အကယ်၍သာ Ibrahima Konate အနေနဲ့ရာသီကုန်မှာတက်တန်းမတိုးဘဲနဲ့အတွက်ပြောင်းရွှေ့ခြင်းနဲ့ Real Madrid အသင်းကိုထွက်ခွာသွားမယ်ဆိုလို့ရှိရင် Liverpool အနေနဲ့အများကြီးထိခိုက်နေတာစရာဖြစ်လာနိုင်တယ်ပေါ့နော်။ဆိုတော့ကျွန်တော်အနှစ်ချုပ်ပြောရမယ်ဆိုလို့ရှိရင်တော့ Brentford အသင်းရဲ့အိမ်ပွဲမှာ Liverpool အနေနဲ့အကောင်းဆုံး bounce back လုပ်ပြီးတော့ပြန်ပြီးတော့အနိုင်ယူဖို့လိုအပ်တယ်။တစ်ဖက်က Arsenal အသင်းပွဲချက်နေတာကိုခွင့်ကောင်းယူပြီးတော့သူအနေနဲ့အမှတ်ကွာမှုအချင်းများအောင်လုပ်ဖို့လိုအပ်တယ်။ဒီပွဲစဉ်ရဲ့ရလဒ်ကိုခံမှန်းမှာဆိုလို့ရှိရင်ကျွန်တော်အနေနဲ့တော့ Liverpool အသင်းအနေနဲ့ 2-0 ဒါမှမဟုတ်လို့ရှိရင် 3-1 ဆိုတဲ့ result လောက်နဲ့အနိုင်ရသွားမယ်လို့ပဲခံမှန်းမိပါတယ်။ဆိုတော့ဒီလောက်ပါပဲနောက်နေ့ဒီမှာလည်းပွဲချုပ်သုံးသက်ချက်တွေပွဲပြီးသုံးသက်ချက်တွေနဲ့အတူတူကျွန်တော်ပြန်လာခဲ့ပါအောင်မယ်။ဆိုတော့အားလုံးပဲကျေးဇူးတင်ပါတယ်